ဒီနေ့ကဧပြီလ22ရက်နေ့စနေနေ့ပါမြန်မာနိုင်ငံမှာရှိတဲ့အစ္စလာမ်ဘာသာဝင်များရဲ့ဧပြီတော်ဖြစ်ပါတယ်အားလုံးအေမူပါရပါအားလုံးမင်္ဂလာပါအားလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်တို့ဒါရှက်ဖီမှာရှိတဲ့ UK နိုင်ငံရှက်ဖီမြို့မှာရှိတဲ့ရမုံငွေပွဲကိုသွားမှာပါအခုသွားဖို့မျက်စိနေပါပြီမိုင်းနေရာလောက်ကမောင်းသွားမှာအခုအရထွက်ပါတော့မယ်ကျွန်တော်တို့ UK မှာရှိတဲ့ရှက်ဖီမှာရှိတဲ့တော်လန်ကြံကိုသွားမှာပါအားလုံးမင်္ဂလာပါကျွန်တော်တို့ UK ရောက်ညီကိုမောင်နှမတွေကဇွဲမလျှော့ပါဘူးကျွန်တော်ပြောနေရတဲ့အတိုင်းပဲကိုလိုလှုပ်ရှားရှိတာဆက်လုပ်နေတာပါဒါရှက်ဖီမြို့မှာရှိတဲ့ဒီဒေါ်လာတစ်ကျပ်ကိုသွားရောက်ပြီးတော့အားပေးမှာပါမိုင်းနေရာကမောင်းအောင်ပါအားလုံးမင်္ဂလာပါအလုံးမင်္ဂလာပါ။အေးတာတော့ဒီနေ့အေးနေပါသေးတယ်ကျွန်တော်မြေရန်ပြောသလိုပဲလူတိုင်းကသူ့နေရာနဲ့သူပါဝင်နေဖို့ပဲလိုပါတယ်။ကိုပါဝင်နေမှုအနည်းများကတော့မတူကြပါဘူးတယောက်နဲ့တယောက်ပါဝင်နိုင်တဲ့အင်အားမတူပါဘူး။ဒါပေမဲ့လူတိုင်းရဲ့ပါဝင်နေမှုကဒီ million dollar ရေးတဲ့အရေးကြီးပါတယ်အမှန်တရားအတွက်အရေးကြီးပါတယ်အဲ့တော့ကျွန်တော်နိုင်ငံကအတုပါဖြစ်နေပါတယ်အဲ့ဒါကိုကျွန်တော်တို့မေ့ဖို့လိုပါတယ်အဲ့တော့ဒေါ်လာရေးအချိန်မြင့်လာတဲ့သဘောပေါ့နော်ဘရိုဘကလည်းဒါရေးဆက်ဆက်ပြုတ်ခွင်းလာပြီးလုပ်နေတာအဲ့တော့အားလုံးမင်္ဂလာပါဒီတပည့်ရဲ့ဒီဟာရရှိလှုပ်ရှားမှုပေါ့နော်ဇွဲရှိမှုဒါတွေကအလွန်အမတန်ရည်ကြည်ပါတယ်ပြီးတော့ဥဆောင်မှုပေါ့အဲ့တော့လူတကာကအန်ယူဂျီဆိုရကိုအပြစ်ပြောခြင်းညားတယ်ဒါပေမဲ့အဲ့ဒီပြောခြင်းတဲ့လူတော်တော်များများလဲသူတို့ဘက်ကလူတွေနဲ့ငကူတွေကတော်လန်ရေးကိုမနိုင်ခြင်းတဲ့လူတွေပါတော်လန်ရေးကိုနိုင်ခြင်းသလိုပါနိုင်ခြင်းသလိုလို့ပြောပြီးတော့ဘုဘက်ကနေလိုက်လာပြောဆိုနေတဲ့လူပါရာဇဝမှုကျူးလွန်လာတဲ့လူတွေတော့ကိုကိုတိုင်ကနေသူတူပါရာဇဝမှုကျူးလွန်နေတဲ့လူတွေကသူများကိစ္စဆိုရင်ဒီကလည်းကိုလူကဘာလုပ်ပေးရမလဲဒီလူကဘာလုပ်ပေးရမလဲပြောနေသူလူမျိုးတွေပြောနေကြတာပါကျွန်တော်တို့အမှန်တရားဘက်ကလူတွေကတော့ဒါဒီရုန်းကန်ရတာပေါ့နော်ရုန်းကန်လှုပ်ရှားမှုရတာပေါ့အဲ့တော့ဒါတွေကလည်းကျွန်တော်တို့ပေါ့ရော်ရော်နေခဲ့ကြတာဖြစ်တဲ့အတွက်အနာရှင်တွေရဲ့ဒီအလိန်ညာတွေအောက်မှာကျွန်တော်တို့တင်ပေါင်းများများစွာဒီခံစားခဲ့ရတာလေ။ဝိုင်းပြီးတော့တို့လိန်နေတာကိုကျွန်တော်တို့ကအဟုတ်ကြီးတွေထင်ခဲ့ကြတာ။အဲ့ဒီအောက်မှာကျွန်တော်တို့ကကြီးပြင်းခဲ့ရတာဖြစ်တဲ့အတွက်ကျွန်တော်တို့ကပို့ကြွားသွားတာပေါ့နော်။ဟိုအဲ့ဒါထွေးရမယ့်ကိစ္စကိုပစိမ့်နဲ့ထွေးရတဲ့အဆင်ဖြစ်သွားတာပေါ့။တို့ဒီမှာလိန်ညာတွေမရှိတဲ့အချိန်တော့ကျွန်တော်တို့ဒီလိုပြည်တွင်းစစ်ဖြစ်ခဲ့ရင်ကျွန်တော်နိုင်သွားတာကြာပြီ။တော့တို့မှာလိန်ညာတွေမရှိတဲ့အချိန်တော့ကကျွန်တော်တို့ဘက်ကအခုလိုတနင်္ဂနွေလုံးတော်လှန်နိုင်တဲ့အဆင့်ကိုမရောက်ခဲ့ဘူး88ကိုပြောတာ88မှာလာအခုလိုမျိုးကျွန်တော်တို့တနင်္ဂနွေလုံးတော်လှန်ခဲ့ရင်တို့မှလိမ့်ပြန်မရှိသေးဘူးတို့မှရဟရင်ဆိုတာလည်းမရှိဘူးတော့လေချောင်းပါဝါတော့နည်းတယ်အဲ့တော့ကျွန်တော်တို့ကအချိန်တစ်ခုပေးသလိုဖြစ်သွားတဲ့အခါကျတော့တို့ကိုဒီလေချောင်းပါဝါတွေရဟရင်တွေစုဆောင်ပေးဖို့အချိန်ပေး130အချိန်ပေးလိုက်တဲ့အခါကျတော့
ကျွန်တော်တို့အခုမှထားပြီးတော့တနိုင်ငံလုံးလုပ်တဲ့အခါကျတော့အခက်အခဲတွေရှိနေတာအဲ့ဒါဘယ်သူပြုမိမှုပါကျွန်တော်တို့တွေကအချိန်ပေးခဲ့ကြလို့အဲ့ဒီတက်ဒီတက်ပို့ပြီးတော့အချိန်ပေးလို့မရပါဘူးဒါကိုကျွန်တော်အမိမောက်ထုတ်ပြချင်တာကျွန်တော်တို့ဒီသွားကိုသွားမှာဆက်သွားမှာပေါ့နော်အဲ့ကျွန်တော်တို့ဒီဆက်သွားမှာဖြစ်တဲ့အတွက်အပန်တရားတွေအောင်မြင်ပါပဲပြီးတော့ပြတ်တမ်းရမှာပဲအဲ့မဲ့ဖြစ်နေတာကတတိယကကို့မှာရရှိနေတဲ့အချိန်လေးတွေကိုမตายရနိုင်ဘူးလို့ပါတယ်တတိယကရရှိတဲ့အချိန်လေးတွေကိုตายရပြီးဒီနိုင်ငံပေါ်မှာစဉ်းစားဖို့စဉ်းစားနည်းတွေကိုဒါသိစားစဉ်းစားဖို့လို့ပါတယ်အဲ့တော့တော်လည်းရတော့မှာပဲအဲ့တော့ပြည်သူတွေအားလုံးလည်းပါနေတာပဲအဲ့တော့ normalize လုပ်ချင်တဲ့ကိစ္စပေါ့နော်အရင်သိတာပါတယ်တစ်ချိန်လုံးကဒီအမျိုးသားရေးသမားတွေကမြန်မာနိုင်ငံမှာရှိတဲ့ဒီအစ္စလမ်ဘာသာဝင်တွေကိုအကြီးအကျယ်နှိပ်ကွပ်ခဲ့တယ်အတန်တော့မပြောနိုင်ဘူးအခုပဲကြည့်ဦးကျွန်တော်စကားပြောရင်တော့တို့အမျိုးသားရေးသမားတွေဝင်ရောက်ပြီးတော့ comment တွေမှာရေးဆက်ဆက်ဝင်ရေးနေကြတော့မယ်ဒါပေမဲ့ဒီနေ့အစ္စလာမ်ဘာသာဝင်တွေရဲ့အစ်ပွဲတော်ကိုသူတို့ဒီနိုင်ငံကြီးအမျက်ထုတ်ဖို့အတွက်တနိုင်ငံလုံးမှာကွင်းပြင်တွေမှာဘုရားဝတ်ပြုမှုလုပ်ဖို့အတွက်ဧတကာတွေဖွင့်ပေးတယ်အဲ့တော့ဘာသာရေးအရာလေခွင့်ပြုတာဖြစ်တဲ့အတွက်ညင်းရလဲခက်ပြီအဲ့တော့အဲ့ဒီအခွင့်အရေးကိုယူကြတယ်ဒါပေမဲ့ဒီနေ့ခွင့်ပြုလိုက်တဲ့လူတွေကသူတို့မလိုတဲ့အချိန်ကြာရင်မြန်မာနိုင်ငံတခြားလုံးမှာအစ္စလာမ်ဘာသာဝင်တွေကိုအကြီးအကျယ်ဒုက္ခပြီးခဲ့တဲ့လူတွေပဲအဲ့ဒီပလီကြောင်းတွေကိုမိရှုခဲ့တဲ့လူတွေအစ္စလမ်ဘာသာဝင်တွေကိုရဲဆက်ဆက်လုပ်ခဲ့တဲ့လူတွေပဲဒါပေမဲ့သူတို့နိုင်ငံကြီးအကျိုးအမြတ်အတွက်နော်ပြည်ပြင်းမှာရှိတဲ့အများစုသောဗုဒ္ဓဘာသာဝင်တွေကိုစီရင်လို့မရတဲ့အခါမှာအစ္စလမ်ဘာသာဝင်တွေကိုအခွင့်အရေးပေးတဲ့ပုံစံနဲ့ဧတကာတွေတင်ပြန်ပေးတယ်ပြောချင်တာကဘာသာဝင်အချင်းချင်းအကြမ်းမကိုအထင်မြင်လွဲမှားနိုင်အောင်ရန်တိုက်ပေးတဲ့ပုံစံမျိုးတွေနဲ့သူတို့ရဲ့နိုင်ငံကြီးအမျက်ထုတ်တာသူကနှစ်ချိန်အမျက်ထုတ်ဘူးတယ်တစ်ချိန်ကလည်းသူတို့နိုင်ငံကြီးအချို့မြတ်အတွက်နိုင်ငံမှာရှိတဲ့ဗုဒ္ဓဘာသာဝင်အများစုနဲ့အစ္စလာမ်ဘာသာဝင်တွေကိုရန်တိုက်ခဲ့ပြီးအစ္စလာမ်ဘာသာဝင်တွေကိုအကြီးအကျယ်ဒုက္ခပေးခဲ့တယ်ဒီနေ့နိုင်ငံမှာရှိတဲ့လူများစုဗုဒ္ဓဘာသာဝင်တွေကဆက်အာနာရှင်တွေကိုတော်လှန်နေတဲ့အချိန်မှာအဲ့ဒီအစ္စလာမ်ဘာသာဝင်တွေကအဲ့ဒီဘာသာရေးအခွင့်အရေးတွေပေးတဲ့အောင်ရောအတူရောင်နေပေးပြီးရံပြန်တိုက်တယ်အဲ့တော့ကျွန်တော်တို့ဒါကိုသိချနားလည်ဖို့လိုတယ်နှစ်ဖက်လုံးမြန်မာနိုင်ငံအတွင်းမှာမီတင်တွေနိုင်ကြတော့ဗုဒ္ဓဘာသာဝင်တွေရောအစ္စလာမ်ဘာသာဝင်တွေရောနားလည်ဖို့လိုတယ်သူတို့ကိုဂျိုးအတွက်ဆိုရင်သူတို့ဒီအမြဲတမ်းအခုလိုအပြောင်းလဲလုံးမှာသူတို့ရင်ထဲအသေးသေးကားကိုနိုင်ငံသူနိုင်ငံသားတယောက်ရဲ့အခွင့်အရေးအနေနဲ့ပေးခဲ့တာမဟုတ်ဘူးအဲ့ဒါကိုကျွန်တော်တို့အမြဲတမ်းသက်ခံလို့ရတယ်သူတို့ဒီအမြဲတမ်းဒီသူတို့အာဏာအတွက်သူတို့လိုချင်တဲ့အချိန်မှာလိုချင်သလိုလူသားတွေလူတွေရဲ့ကူးကွယ်ယုံကြည်မှုတွေကိုအသုံးချနေတာအဲ့ဒါဘာသာရေးမဟုတ်ဘူးသူရဲ့ကိုကြိုးအတွက်ဘာသာတရားကိုအသုံးချနေတာသူရဲ့ကိုကြိုးအတွက်ဘာသာတရားတွေရဲ့လူတွေရဲ့ကိုးကွယ်ယုံကြည်မှုနဲ့ကစားနေတာသူရဲ့ကိုကြိုးအတွက်လူတွေရဲ့ခါဝတ်ကိုးကွယ်မှုတွေနဲ့နိုင်ငံရေးအမျက်ထုတ်ပြီးကစားနေတာအဲ့လိုကစားတဲ့နေရာမှာအဲ့ဒီလူသားတွေရဲ့အသက်တွေကိုပါစည်သေးပြီးတော့ကစားနေတာအဲ့ဒါတွေအားလုံးကိုကျွန်တော်နိုင်ငံသူနိုင်ငံသားများအားလုံးရှိရှိလေးလေးနားလေးပို့လို့ပါတယ်ဒါကိုကျွန်တော်တို့နားလေးပို့လို့ပါတယ်သူတို့ပဲအမျိုးမျိုးလုပ်ခဲ့တာနောက်လည်းလုပ်ဦးမှာဒီအာဏာရှင်တွေရှိနေသူရဲ့မြန်မာနိုင်ငံမှာဘယ်သူမှမလုံခြုံဘူးဘယ်သူမှမလုံခြုံပါဘူးအဓိကအဲ့ဒီမြန်မာနိုင်ငံမှာမလုံခြုံဖြစ်နေရတဲ့ကိစ္စအားလုံးဒီအာဏာရှင်တွေကြောက်ပဲဒါကိုကျွန်တော်တို့ကမိမောင်းထုတ်မြင်ဖို့လိုပါတယ်ဒီအာဏာရှင်တွေဟာကိုယ့်ကိုအသုံးချနေတယ်ဆိုတာကို
သိဖို့လိုအပ်တယ်ကိုကိုအသုံးချနေတာအဲ့ဒီအသိတရားလေးတွေအလုံးရင်ဝင်ပိုက်ဖို့လိုအပ်တယ်အဲ့ဒီအသိတရားလေးတွေရင်ထဲမှာရှိဖို့လိုအပ်တယ်ဘလူးပလေးမလောက်ကြပါနဲ့အာနာရှင်ဤအကြိုက်ဘလူးပလေးမလောက်ကြပါနဲ့ဒါကိုကျွန်တော်ကဒီမောင်ထုတ်တင်ပြပေးချင်တာပါအဲ့တော့နိုင်ငံသူနိုင်ငံသားများရဲ့ကိုးကွယ်ယုံကြည်မှုကိုအခွင့်ကောင်းယူပြီးအသုံးချနေခြင်းသာဖြစ်တယ်။သူတို့ယင်တဲ့သဲတဲ့ကနေပြီးတော့လုပ်ပေးခြင်းလို့မဟုတ်ဘူး။သူတို့ယင်တဲ့အသေးထဲမှာသူတို့အာဏာရရှိဖို့သူတို့ချမ်းသာဖို့လူတွေရဲ့အသက်တွေကိုစည်းနေတယ်။လူတွေရဲ့ကိုးကွယ်ယုံကြည်မှုတွေကိုစည်းနေတယ်။ဒါကိုလူတိုင်းလူတိုင်းတဘောပေါက်ဖို့လိုပါလေအာနာရှင်ရဲ့ရက်ဆက်မှုတွေပါအာနာရှင်ရဲ့ပရိယေတွေပါဒါကြောင့်ကျွန်တော်တို့ဒီပွင့်လင်းမြင်သာသောလူတိုင်းလူတိုင်းရဲ့အမှန်တကယ်အခွင့်အရေးများရရှိဖို့ဟာအဲ့ဒီရရှိဖို့တာရရှိဖို့တဲ့တည်မြဲဖို့အမြဲတမ်းတည်မြဲဖို့ဟာမြန်မာနိုင်ငံမှာဒီအာနာရှင်นี่မရှိမှရမယ်ဆိုတာကိုသဘောပေါက်ဖို့လိုတယ်လို့အဲ့ဒီအာနာရှင်นี่မရှိမှရမှာကိုသဘောပေါက်ပြီးရင်လေအဲ့ဒီအာနာရှင်นี่မရှိအောင်ဝိုင်းလုပ်ဖို့လိုတယ်ဆိုတာကိုလည်းသဘောပေါက်ဖို့လိုပါတယ်ဝိုင်းလုပ်ဖို့လိုတယ်နော်ဝိုင်းမလုပ်ရင်အဲ့ဒီအာနာရှင်นี่အတူတူနေရလိမ့်မယ်နှစ်ခွန်းစဲလည်းနေခဲ့ပြီပြီလေအချိန်မီကိုပလီတွေကိုကဲနေလာပေါက်လိုက်မယ်အချိန်မီကိုအိမ်တွေကိုမိလာရှိုးလိုက်မယ်အချိန်မီကိုတွေကိုစော်ကားမော်ကားသတင်းစာကနေဇာလုံးမဲကြီးတွေနဲ့ရေးလိုက်မယ်အချိန်မီကိုတွေကိုစကားတွေလာပြောလိုက်မယ်ဒါသူတို့ရဲ့မယိုးသားတဲ့လိန်လေလှဲ့ပြားသောပြောင်းဒီကိုမြင်အောင်ကြည့်ကြပါဒါကြောင့်ကျွန်တော်တို့ဒီအာနာရှင်တွေကို2023တဒန်းနေကြီးတချီရဲ့ယုံအာနာရှင်ဏီကုံဖြစ်ဖို့အတွက်ကျွန်တော်တို့ဒီလူတိုင်းလူတိုင်းပူပေါင်းပါဝင်ပေးဖို့လိုအပ်ပါတယ်လူတိုင်းလူတိုင်းကြာရခံခံတာကနေဘူပေါင်းပါဝေးပေးဖို့လိုအပ်တဲ့ဆိုတဲ့အကြောင်းကိုနိဗ္ဗာန်အကျိုးကိုမျှော်ကိုးရေးနှိုးဆော်လိုက်ရပါတယ်။အာနာရှင်များလက်ထက်မှာဘယ်တော့မှနိဗ္ဗာန်မရောက်ဘူး။အာနာရှင်များလက်ထက်ဟာငရေကံပဲ၊ငရေပုံပဲ။မြန်မာနိုင်ငံဟာငရေပုံတွေမှာရှိနေတယ်။အာနာရှင်တွေကငရေကံတွေဖန်တီးထားတယ်။စိတ်မှန်တဲ့နိဗ္ဗာန်၊စိတ်မှန်တဲ့ဇနက်ကိုလိုချင်တဲ့ဆိုရင်အာနာရှင်မရှိတဲ့နိုင်ငံတော်ကြီးနဲ့လူပဝန်ကြီးကြီးကိုတိဆောက်မှာကျွန်တော်တို့ရဲ့ real genet real nation real heaven ကိုရောက်မယ်ဆိုတဲ့အကြောင်းကိုလည်းနိဗ္ဗာန်ကိုအကျိုးမျှော်ရည်နှိုးဆော်လိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးများအတင်ပါတယ်ကျွန်တော်ခီးသွားတော့ပါ